那哎呀，我那边就是，可能那三十年泥巴路弄过，家里有他家妈妈的，对吧？马匹妈妈的原来，你教教那边，你南安也打问的，江边也打问的，三上边也的，高山书记也，武松奥马就那奥的下爹的问法吧，就那我上月边的，刘松边的，你那时候就那阿妈阿妈问他的。เนี่ยละพี่ไนกันเนี่ยดิเอ็นเอ็นดีอ่ะเนาะดิพี่ไนกันนี่โอ้เปลี่ยนพี่แล้วต่อหน้าไหนมาลุขึ้นเลยพี่ดูเลยด้วยยัดดีไปไหนมาลุขึ้นชุดที่เสียเนี่ยดิปาร์ตี้โอ้พี่ไนชุบเช่ฮะล่ะงาเนี่ยมาปู่ม่าปู่ม่างาญาสุดแล้วหาริมเนี่ยกုံลงเนาะกูอยู่กายาเนี่ยกုံลงไนท์แท้ซีนิลุกขึ้นได้ดีซะดิทีนี้ดีเฉยมางารู้ซวยอ่ะขึ้นล่ะพี่งารู้ตํารายขึ้นล่ะพี่ฮะล่ะတော်စံစုကြည်ဆိုလဲချင်းချင်းပြောရင်တော့နိုင်ငံတော်ရဲ့တမရအထက်ကပုံပုံဖြစ်လာပြီအဲ့ဒီတော့မတို့တိုင်းပြည်ကဒီတဲ့ဒီတဲ့ဒီတဲ့ပို့ပြီးတော့ကောင်းတော့မှာပါကျွန်တော်တို့ဆိုတာပြည်သူလူထုထောက်ခံတယ်ဆိုတာလေနောက်လက်သားမှာလက်သားမှာကျွန်တော်တို့ဘယ်ပြည်ရတယ်ဆိုတာလေလက်သားနဲ့အမြင်ဟုတ်လားအဲ့တော့ပြည်သူဆန္ဒပြည်သူလူထုရဲ့ဆန္ဒနဲ့အညီကျွန်တော်တို့ကပြည်သူဆန္ဒမှာပါပဲနဲ့ဘယ်လုံးမှမလုပ်ဘူးကျွန်တော်တို့အစိုးရဖြစ်ပါမယ်ဟုတ်ပြီနော်ပြည်သူကြားရလာတဲ့အစိုးရဖြစ်တဲ့အကြောင်းကိုပြည်သူဝယ်ကြည့်မှာအားလုံးလက်ဆောင်မှုဘယ်မှာမဟုတ်ဘူးနိုင်ငံတော်အောင်မြင်ဆောင်ရွက်မဲ့ပုံကိုနိုင်ငံတော်အောင်မြင်ဆောင်ရွက်အတွက်တန်တိနဲ့ချလာတဲ့ပုံကိုဖြစ်တယ်ဘာမှမဟုတ်ဘူးဒါကိုလည်းယုံကြည်တယ်မေစုတမရမဖြစ်လဲခြင်းနဲ့ပါတယ်ဘာလို့ဆိုအမေစုသားတဲ့နေရာတွေကအဓိကနေရာတွေပဲလေအဓိကနေရာတွေဖြစ်တဲ့အတွက်ကြောင့်သူလည်းကောင်းအောင်လုပ်လိမ့်မယ်လို့ထင်ပါတယ်အဲ့ဒီအစိုးရကတော့လက်ရှိဒီနေ့တပြည်လုံးမှာရှိတဲ့ပါတီဝင်တွေရဲဘော်တွေတိုင်းရင်းသားပြည်သူတရားလုံးတွေအားလုံးကျေနပ်နေကြတယ်ပျော်ရွှင်နေကြတယ်စုပြတ်နေတဲ့နိုင်ငံမှာနောက်ကျွန်တော်တို့ကအဖက်ဖက်ကယူရင်းပျက်စီးနေတဲ့အချိန်မှာကျွန်တော်တို့အိမ်ဒီအစိုးရတက်ပြီဆိုတာနဲ့ချက်ချင်းပြောင်းလဲလို့တော့ရမှာမဟုတ်ဘူးခင်ဗျာ။နော်။ဘာလို့တော့တပြေးလေးနဲ့ကျွန်တော်ပြုပြရမှာ။အရှုပ်ပေါ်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 ကြီးမှာကျွန်တော်တို့ကဒီရီကိုချက်ချင်းကျွန်တော်လုံးဝမရဘူး။အဲ့တော့ကျွန်တော်တို့အစိုးရတချို့ကပြောမယ်ပေါ့။ကျွန်တော်တို့အိမ်ဒီအစိုးရတက်လာပြီဖြစ်ပါ။ဘာလို့မလုပ်ပြီးဦးလဲဘာလို့မလုပ်ပြီးပြောကြလိမ့်မယ်။သို့တော်လည်းပဲကျွန်တော်အဲ့ဒီအရတော့မြင့်တော်ရက်ခံနေပါလေ။ဘာလို့ကျွန်တော်တို့ကလုံးဝမယ်အရှုပ်တရားကျွန်တော်မှအပြားထားခဲ့တဲ့တွေ့အဲ့ဒီအရှုပ်တွေကိုကျွန်တော်ဖြည့်ရှင်းဖို့အများကြီးကြိုးစားရပါလိမ့်ဦးမယ်ခင်ဗျာ